လေလိုင်းပေါ်မှာတောတဆင်များအားလုံးမင်္ဂလာပါရှင်။ Librasu Audio Book Channel မှာပြန်လည်ကြိုဆိုလိုက်ပါရရှင်။အခုတင်ဆက်ပေးမှာကတော့ဆာဟာရာ၏နေရပ်များစွာအထက်မှာဆီယမာနိုင်နိုင်စနစ်ဘာသာပြန်ရေးသားထားတဲ့ဂန္ဓာယရေချိုခန်းဆိုတဲ့ဝိထုတိုလေးကိုတင်ဆက်ပေးချင်ပါတယ်ရှင်။ဂန္ဓာယရေချိုခန်းတညက်နေတွင်ဟိုစေးကသူ့စပင်ကိုကရုံးကြီးညှက်ဖို့စိတ်ပါလာသည်။သူစပင်ညက်မြီဟုဇမကြားသည်နှင့်မိဖို့တဲ့အမြန်ဝင်ကငါးကက်ကြီးကြီးတက်လက်ယူလာပြီးတပြိုင်နက်ထဲမှာပင်အဝိစတစ်ခုဖြင့်သူ့လက်ပင်ကိုပတ်လိုက်သည်ကောင်းကောင်းထိုင်ပါဘာလို့မှလဲသူကြောက်အားလန့်အားနှင့်ထခုံသည်စပင်ညက်မလို့လေပျော့ပျော့ဆူဆူသူ့စပင်တစ်စုပ်ကိုဇမဆွဲလိုက်သည်နင်ကနင်းကနင်းညက်တာကိုအားမရလို့လားသူခြေတလန်းဆုပ်ရင်ပြောသည်မျိုးတဲ့ကစပင်းညက်သမားကျမလောက်ညက်တဲ့မယ်မထင်ဘူးရှင်လဲလျှော့လိုက်ပါလာလာသူ့ကိုကျမလိုက်ဖမ်းသည်ဟိုစေးကတော့ကိုစက်ခနဲလမ်းယူပြီးအိမ်ပြင်ဘက်ထွက်ပြေးသွားတော့ကျမလည်းကကြေးကိုပြစ်ချပြီးလိုက်ပြေးသွားသည်5မိနစ်အကြာတွင်မွန်းချက်ညစ်ပတ်သောစံသားဆိုင်ထဲတွင်ကျမတို့ထိုင်နေကြပြီဖြစ်သည်ဟိုစေးဤစပင်းပုံစံနှင့်ပတ်သက်ပြီးစံသားစရာဟိုစေးနှင့်ကျမတို့ငင်းခုန်ကြတော့၏ဘသူမှအလျှော့ပေးခြင်းပုံမရစံသားဆရာကစိတ်တူတူနဲ့ကျမကိုခတ်ဆူးဆူးကြည့်သည်စမ်းမောက်နေအပြင်မှာသွားနေရင်ကောင်းမယ်ဟိုစေးကစိတ်မရှိစွာပြောသည်ကျမကိုပတ်ဆံပေးရင်ကျမသွားမယ်ဟိုစေးအိတ်ကတ်ထဲကငွေဆက်ကူအပြတ်တရွက်ကိုဆွဲထုတ်ပြီးခြေလမ်းကျဲဖြင့်ကျမထွက်လာခဲ့သည်စံသားဆိုင်နောက်ကလမ်းကြားလေးအတိုင်းကျမထွက်လာခဲ့သည်ညစ်ပတ်နံစောသောလမ်းပေါ်တွင်အမှိုင်များပြည့်နေ၏ကျင်းကောင်များအုပ်လိုက်ပြန်တန်းနေ၏ပိန်လီလာသောတောင်ဆိတ်အချို့အဆာရှာနေကြသည်ထိုအနီးတဝိုက်ကိုကျမမရောက်ဘူးပါရတင်းပေါက်မရှိသည့်အိမ်အဆုတ်တလုံးကိုဖျက်ချိန်တကားဝတွင်စူးပါသည့်တစ်ကိုင်းတစ်ခတ်များစူးပုံထားသည့်ကိုတွေ့လိုက်သည်ထူးဆန်းသည်မို့ကျမရက်ကြည့်လိုက်သည်အိမ်ဤတကားဝဘေးတွင်ဆိုင်းဘုတ်တစ်ခုကတ်ထားသည်ဤဆိုင်းဘုတ်ပေါ်တွင်စမ်းရည်ဟုရေးထားသည်ကျမစိတ်ထဲမတင်မကြဖြစ်မိသည်အမိုက်ပုံနာကအိမ်မှာဘလို့လုပ်ပြီးစမ်းရည်ရနိုင်မလဲတစ်သားတကားနာကျမကတ်သွားပြီးအထဲကိုခေါင်းပြူကြည့်လိုက်သည်နေလင်းနှင့်အတူအိမ်ထဲကအမောင်ပတ်စီကျမကြည့်လိုက်သည်ညီသည့်အရာမှမတွေ့ခင်လူတယောက်ဤတအားအထိတ်တလန့်အဟိတန်ကိုကြားလိုက်သည်တပြိုင်နက်ထဲမှာပင်အချင်းချင်းပြောဆိုသောအရေးပြီးစကားတံများထွက်ပေါ်လာသည်နောက်ပြီးကျမခြေလမ်းနှင်းငယ်ဆုပ်လိုက်မိသည်တကူလုံးလဲချွေးစိပြန်လို့အထဲကလူကဘာလုပ်နေသလဲဘာကြောင့်ကျမကိုမြင်သည်နှင့်လမ်းရတာလဲထိုအချိန်မှာပင်ဆာဟာရာစတိုင်အဝေးစားဝတ်ထားသည့်လူရဲတအူကျမနောက်အပြေးလိုက်လာသည်ကျမထွက်မပြေးသွားသေးသည်ကိုမြင်တော့ရှေ့တိုးပြီးကျမကိုဖမ်းဆွဲဟန်ပြင်သည်မင်းဘာလုပ်တာလဲဘာဖြစ်လို့သူမျက်ရည်ချိုးတာကိုချောင်းကြည့်နေရတာလဲသူကစပိန်ဘာသာဖြင့်ဒေါသတကြီးမေးသည်ချီချူနေတယ်ကျမစဝေးစဝါဖြစ်သွားသည်အရှက်မရှိတဲ့မိမသွားသွားရှူရှူကျမန်းတို့လက်ဟန်ဖြင့်ကျမကိုသူမောင်းထုတ်နေသည်ဘာရှူရှူလဲခဏနေဦးကျမလည်းအတန်ကျဲဖြင့်သူ့ကိုပြန်អော်လိုက်သည်ဟေးအထဲကလူတွေဘာလုပ်နေကြတာလဲသူ့ကိုမေးရင်တစ်ဖက်ကလည်းအိမ်ထဲကျမရှောက်ဝင်လိုက်သည်ချီချူနေတာချီချူနေတာသွားမကြည့်နဲ့တော့သူပါဇက်ကနေမောင်းထုတ်တန်ထွက်လာပြန်သည်ဒီမှာရေချိုးလို့ရတယ်လားကျမပိုစိတ်ဝင်စားသွားသည်အေးစိတ်မရှိစွာသူကပြန်ဟောသည်ဘလို့ချိုးရတာလဲမင်းတို့ဘလို့ရေချိုးကြတာလဲကျမစိတ်လှုပ်ရှားမိသည်ဆာဟာရာဝီတွေလဲရေချိုးသည်ဆိုသည်ကိုပထမဦးဆုံးကြားဘူးခြင်းမှာပဲအတွင်းချက်ချက်မေးကြည့်ရမည်မင်းလာချိုးရင်သိမှာပေါ့ကျမလဲချိုးလို့ရလားတအံ့တအောကျမမေးသည်မိမတွေကမနက်၈နာရီကမွန်းတက်၁၂နာရီအထိတယောက်ကို40ဟာကျေးဇူးတင်လိုက်တာကျေးဇူးတင်လိုက်တာကျမမနက်ဖြန်လာခဲ့မယ်စံသားဆိုင်စီကျမအမြန်ပြေးသွားပြီးဟိုစေးအားထိုနေရာတစ်အချောင်းကိုပြောပြလိုက်သည်နောက်တစ်နေ့နနက်ဆော့ဆော့တွင်တပတ်ကြီးတစ်ခုကိုပွေပြီးစိတ်ချများပြည့်နေသည်ထိုစမ်းရည်သို့ကျမခြိတက်ခဲ့သည်တလန်လုံးနန်းစော်နေသည်မို့ရှင်တဲ့ပြုတ်အင်ဂျင်လာ၏တကားကိုတိုးဝင်လိုက်သည်နှင့်လူလက်ပန်းအရွယ်ဆာဟာရာဝီအမျိုးသမီးတစ်ယောက်ကိုတွေ့လိုက်သည်မျက်နှာကခတ်ထန်နေသည်မို့ကြည့်ရသည်ကပိုင်ရှင်တစ်ထေးမှဖြစ်မည်ထင်သည်ရေချိုးမှလာပတ်စံအရင်ရှင်းပါငွေ40ကိုကျမထုတ်ပေးလိုက်ပြီး
ဘေးပတ်ပတ်လေကိုကြည့်လိုက်သည်အခန်းထဲတွင်ရှောက်ပစ်ထားသောတန်ကြီးတက်နေသည့်ရေပုံးများမှလွဲ၍ဘာမှမရှိအလင်းကလည်းမလုံလောက်ကိုတုံးလုံးနှင့်မိန်းမတစ်ယောက်ထွက်လာပြီးရေပုံးတစ်ပုံးယူကာပြန်ဝင်သွားသည်ဘလူချိုးရမှာလဲတောသူတစ်ယောက်လိုတောင်ကြီးမြောက်ကြီးနှင့်ကျမမေးသည်လာငါနဲ့လိုက်ခဲ့တထင်းမကကျမလက်ကိုဆွဲပြီးအခန်းတစ်ခုထဲဝင်သွားသည်ထိုခန်းမှာဆယ်ပေပက်လယ်များရှိပြီးတန်ကျိုးများတန်းထားသည်ထိုကျိုးတန်းပေါ်တွင်ဆာဟာရာဝီအမျိုးသမီးများ၏အတွင်းကံဂါဝန်နှင့်တကူလုံးပတ်သည့်အဝိဆာများချိတ်ထားသည်စူးရှားသည့်အနံစိုးတစ်မျိုးနှာခေါင်းထဲတိုးဝင်လာ၍ကျမအသက်အောင့်ထားလိုက်သည်ဒီမအဝှွချွတ်ပထင်းမကအမိန်ပေးသည့်နယ်ပြောသည်ကျမစကားတစ်ခုမှမပြောဘဲအဝိဆာချွတ်လိုက်သည်အထဲတွင်အိမ်မကလေးကဝတ်လာသည့်ပီကနီတာကြံသည်ချွတ်လိုက်သည့်အဝယ်စားများကိုလည်းကြိုးတန်းပေါ်မှချိတ်လိုက်သည်ချွတ်လေတထေးမကအလောတကြီးပြောပြန်သည်ချွတ်ပြီပြီလေကျမကမျက်နှာတစ်ချက်လှန်ကြည့်လိုက်သည်ဒီထူးဆန်းတဲ့ဟာကြီးမချွတ်တော့ဘလို့ချိုးမှလဲကျမကိုမေးရင်ကြမ်းတမ်းသည့်အပြုတ်မှုဖြင့်ကျမ၏အပေါ်အင်းညီကိုဆွဲပြီးဘောင်းမီကိုဆွဲပြန်သည်ဘလို့ချိုးမလဲဆိုတာကကျမရဲ့အလုပ်ပါသူ၏လက်ကိုကျမတွန်းထုတ်ပြီးမျက်နှာတစ်ချက်လှန်ကြည့်လိုက်ပြန်သည်ဒါဆိုလဲအပြင်မှာရေပုံးသွားယူကျမတည်တည်ဝဝဖြင့်ရေပုံးနှစ်ပုံထွက်ယူလိုက်သည်လာဒီဘက်စချိုးတော့သူကတကားတစ်ချက်တွန်းပွင့်လိုက်ပြန်သည်ထိုအိမ်ကပါမုတ်တုံးရှိတစ်ခုလုံးတဆင်ပြီးတဆင်ဝင်သွားရသည်စမ်းရေကိုကျမတွေးလိုက်ပါပြီတဲခန္ဓာရမှာမြေကြီးထဲမှထွက်လာသည့်ရေကိုပထမဆုံးအကြိမ်မြင်လိုက်ရသောကြောင့်ကျမစိတ်လှုပ်ရှားဝမ်းသာလှ၏ထိုရေထွက်ကအိတ်ခန်းတစ်ခန်းထဲတွင်ရှိသည်ရေထွက်ရှိရာနေရာကရေတွင်းနှင့်တစ်ခုဖြစ်သည်အမျိုးသမီးအများကရေတွင်းပေး၌ရေခတ်ရင်ဟီဟီဟာဟာပြောဆိုရင်မုန်းနေကြသည်ထိုပုံရိပ်ကလွန်စွာအသက်ဝင်လွန်လှ၏ရှိပုံးနှစ်ပုံးကိုလက်ကဆွဲရင်သူတို့ကမတုံးတယောက်လိုကျမငေးကြည့်နေမိသည်အဝေးဝတ်ထားသည့်ကျမဝင်သားသည့်ကိုတွေ့သည့်နှင့်အားလုံးကလုံလဆများကိုရက်တန့်ပြီးကျမကိုကြည့်သည်ကျမတို့အချင်းချင်းကြည့်ရင်ညနေပြင်း၌အပြုံးများပွင့်လာခဲ့သည်ထိုမျိုးသမီးများကစပိန်စကားသိမ့်မတက်ကြချေအမျိုးသမီးတယောက်ရှေ့တက်ပြီးကျမကိုရေတပုံးခတ်ပေးသည်ဒီလိုဒီလိုလုပ်ရတယ်ဟုလည်းကျဉ်းနာစွာပြောသည်ထို့နောက်ရေပုံးတစ်ပုံးယူပြီးကျမကောင်းပေါ်မှသူလောင်းချလိုက်သည်မျက်နှာကိုကျမအမြန်ပုတ်တက်လိုက်သည်နောက်ရေတပုံးလောင်းချလာပြန်သည်ပါဇက်ကနေကျေးဇူးကျေးဇူးဟုအော်ရင်းနယံတောင်နာကျမပြေကံမိသည်အေးလားမြို့သမီးတယောက်ကမေးသည်ကျမရှက်တက်တက်နှင့်ခေါင်းငိမ့်ပြလိုက်သည်အေးရင်အဲသေးကိုသွားတကားတစ်ချက်ကိုသူတို့ဆွဲဖွင့်လိုက်ပြန်သည်ထိုပါမုတ်အိမ်ကဘဏ္ဍဆက်ရှိမှမသိအထဲကန်းတစ်ခုတည်းစီကျမရောက်သွားပြန်သည်ပုံနွေးသည့်လိုင်းတစ်ခုကစီးအုပ်လာ၏နေဘက်လေးတန်လုံးအငွေတထောင်းထောင်းထပြီးဘာမှမမြင်ရစက္ကန့်အနည်းငယ်မြကြမှပက်လယ်နေရန်ကိုမှုံဝါးဝါးမြင်သည်လက်ဆန့်ထုတ်ပြီးကျမစန်းတဝဝသွားလိုက်သည်လူပောင်ကိုနင်းမိသလိုရှိမှခါညွတ်ပြီးကျမကြည့်လိုက်မိသည်ထိုချိန်ကျမှ၎င်းခန်းငယ်လေးထဲမှကျမ်းမြင်ပေါ်တွင်အမျိုးသမီးများစီတန်းထိုင်နေသည်ကိုတွေ့လိုက်သည်မျက်နှာချင်းဆိုင်ကနေရန်ပေးရှိရေကန်ထဲတွင်ပွက်ပွက်စုသည့်ရေကိုတွေ့လိုက်သည်အငွေများကထိုနေရာကလာခြင်းဖြစ်သည်ပေါ်တူဂီစတန်ရေချိုးနီးနှင့်တူသည်ထိုချိန်တွင်တယောက်ယောက်ကတကားဆွဲဖွင့်လိုက်သောကြောင့်ရေငွေများပြဲလာ၍အခန်းခြေနေကိုကျမတည်ချမြင်လိုက်ရသည်ထိုမျိုးသမီးများ၏ဘေးတွင်ရေပုံးနှစ်ပုံးချထားသည်ရေပုံးထဲတွင်ရေအေးများထည့်ထားသည်အခန်းထဲကအပူချိန်ကြောင့်ကျန်းပြင်လေပူဆက်နေ၏ခြေပလာနှင့်ကျမမရဲနိုင်သောကြောင့်ခုံဆွားခုံဆွားဖြစ်နေသည်ထိုင်နေသည့်အမျိုးသမီးများအပူတံကိုမြည်တုတ်ခံနေကြမှန်းတော့မသိပါလာဒီဘက်လာထိုင်နေရန်တောင်းကအမျိုးသမီးတယောက်ကျမကိုနေရာတနေရာပေးသည်ကျမရမ်းနေရင်ရပြီကျေးဇူးတင်ပါတယ်ရှုံများပေးချန်နေသလိုဆွတ်ဆူသောကျမ်းမြင်ကိုကြည့်ပြီးအပူလောင်မှကြောက်သည့်ထက်ကျမမထိုင်ချရဲခဲ့ပါမြို့သမီးတိုင်းကြောက်ခဲတစ်ခုကိုရေဆွတ်ဆွတ်ပြီးခန္ဓာကိုယ်ကိုချက်နေသည်ကိုကျမတွေ့လိုက်သည်ထို့သူချက်လိုက်သည်နှင့်ကိုယ်ပေါ်မှမဲညစ်ညစ်ခြေများအလေးလိုက်တက်လာကြသည်သူတို့ကဆက်ပြာမတုံးခြေလဲတိတ်မချိုးကြည့်တကူလုံးချက်ပြီးမှခြေလောင်းချလိုက်သည်၄နှစ်ရှိပြီငါရေမချိုးရ၄နှစ်ရှိပြီဟို
ဝေးသေးကနာရရှာယီမာမာနေတယ်တိတ်ဝေးပါတယ်မျိုးသမီးတယောက်ကကျမကိုရဲကြဲကြဲပြောသည်ရှာယီမာဆိုသည်မှာရွှဲပြင်တယ်ကိုဆိုလိုသည်ကျမကိုသူစကားပြောချင်းကျမအသက်အောင့်ထားရသည်ခြေဘုံးကိုခေါင်းထိမြောက်ပြီးပူလောင်းချလိုက်သည်ပူလောင်းချလိုက်တော့ခြေမြပါသည်ရေညင်းညစ်ကချူဖွေးသောကျမ၏ခြေအောက်ကဖြတ်ဆင်းသွားသည်ကိုခြေငွေများချမှကျမတွေ့လိုက်ရသည်ကျမရင်ထဲပြုတ်တက်လာ၏အောက်နှခမ်းကိုကိုက်ပြီးနေရမှာပင်မလုံးမရှက်ကျမရက်နေမိလိုက်သည်နင်းပါလို့မချိုးသေးတာလေကြောက်တုံးနင်းကိုငှားပေးမယ်သူကစေတနာပါပါဖြင့်ခြေတွန်းကြောက်ကိုကမ်းပေးသည်ငါမညစ်ပတ်ဘူးငါအိမ်မှာချိုးခဲ့ပြီးပြီမညစ်ပတ်ရင်လားချိုးရမလို့ပါဘူးငါဆို3-4နှစ်နေမှတခါလာတယ်သူရချိုးထားတော့လဲကြည့်ရသည်ကညက်ပတ်နေသေးသည်ထိုခန်းကတေးလွန်ပြီးပြတင်းပေါက်မရှိအငွေတထောင်းထောင်းထနေသောရေကန်တစ်ခုကလည်းရှိသည်မူကျမနှလုံးခုန်ငန်သည်ထက်မြန်လာပြီးချွေးပြဲ့ပြဲ့ကြလာသည်အခန်းအတွင်းတွင်လူကလည်းများသည်မူရောစက်နေသည့်ခန္ဓာကိုယ်အနှံ့အသက်များကကျမကိုပြုတ်အံ့စေခြင်းနေသည်ဆူဆူဆူနေရန်တောင်းတနေရစီသို့ကျမရွှေ့သွားမှနယံပေါ်တွင်နှစ်ချီတစ်ခွဲချော့ကြည့်ကြည့်ရံများထူးထူးထဲထဲကပ်နေသည်ကိုသတိပြုမိသည်ကျမနောက်ကျောတွင်အချက်ကြီးတစ်ချက်ကပ်နေသေးသည်နှခမ်းကိုတင်းတင်းကိုက်ပြီးတစ်ပတ်ဖြင့်နောက်ကျောကိုကျမဖိတိုင်နေမိလိုက်သည်တဲကန်နာရတွင်ဝါသည့်အမျိုးသမီးသာလှ၏ထို့ကြောင့်အမျိုးသမီးများစုကကိုကိုကိုဝါအောင်အတန်းနိုင်ဆုံးလှုပ်ကြသည်အိမ်ထဲအိမ်ပြန်ထွက်သည့်အခါအမျိုးသမီးများကခါဝင်ရှင်များအပြင်အဝိဇ္ဇကြီးတစ်ခုဖြင့်တကူလုံးကိုပတ်ထားသေးသည်ခေါင်းရောမျက်နှာပါလေတိုးဝင်၍မရနိုင်အောင်ရှိသည်ခင်မိသူတချို့ကနေကမျက်မှန်တလက်ပါတက်လိုက်သေး၏ထို့အခါသူတို့မျက်နှာကိုလုံးဝမမြင်ရတော့ပေမာမီလိုတကူလုံးထုတ်ထားသည့်အမျိုးသမီးများကိုကျမအမြဲတွေ့မြင်နေကြဖြစ်တော်လေအဝိပလာဖြင့်ခန္ဓာကိုယ်ဝါဖြူသည့်သူတို့ကိုရုတ်တရက်တွေ့လိုက်ရသောအခါတအံ့တအိုးဖြစ်မိသည်ရေချိုးကန်းထဲတွင်မြင်ရသည့်မြင်ကွင်းနှင့်နှိုင်းရှင်လျင်ကျမကနိုးစားနွားမပေးကမျက်တပင်လိုအယောင်မိန်လှသည်အမျိုးသမီးတဦးကတကူလုံးမဲသေးသွားအောင်ခြေတွန်းပြီးရေလောင်းမချခင်အပြင်ဘက်ကသူကလေးငူတန်ကိုကြား၍ကိုပလာနှင့်ပြေးထွက်သွားသည်လာသားသာရှိသည့်ကလေးငယ်ကိုအခန်းထဲပွေလာပြီးကျန်းပေါ်ထိုင်ကသူနိုးတိုက်သည်သူ့မေးစိလေပင်ညက်နာသပင်ပေါ်ရှိခြေညင်းညင်းများကသူ့ရင်ဘန်းနာကနေစီးကြလာသည်ကလေးကခြေညင်းရောထားသည့်နိုးကိုစို့နေလေသည်သူကြောင့်ဝတ်ဖွယ်ညစ်ထေးသောမြင်ကွင်းကိုကျမငေးကြောင်ကြည့်နေမိသည်ရှင်တဲ့တဖန်ဆုတ်တက်လာပြန်သည်မအောင်ဤနိုင်နာကြောင့်အခန်းပြင်ဘက်ကျမပြေးထွက်လာခဲ့သည်အပြင်ဆုံးအခန်းအထိမနာရန်ကျမပြေးခဲ့သည်လက်ဆက်သည့်လေကိုတဝါကြီးရှူပြီးမှကြိုးတန်းတွင်လှမ်းထားသောအဝတ်စားကိုပြန်ယူပြစ်သည်နင်ကရေမချိုးပဲသူတို့ကိုပဲရက်ကြည့်နေရဆို။ဘာကြည့်စရာများရှိလို့လဲ။တထင်းမကစိတ်ဝင်စားကျမကိုမေး၏နင်တို့ဘလို့ရေချိုးလဲဆိုတာငါသိချင်လို့ကျမရရင်ဖြည့်သည်နင်ပတ်စံ40ပေးပြီးမှဒါဟုလာကြည့်တယ်သူမျက်လုံးပြူတော်သည်ဈေးမကြည့်ပါဘူးတန်ပါတယ်ဒီနေရာကခန္ဓာကိုယ်အပြင်ကိုဈေးတာခန္ဓာကိုယ်အထဲကိုလည်းဈေးရတယ်သူကဆက်၍ပြောသည်အထဲကိုလည်းဈေးရတယ်ဟုတ်လားသူပြောသည်ကိုကျမနားမလည်၍ထပ်မေးလိုက်သည်သူကအာကောင်နဲ့လက်နိုက်ထဲလိုက်သည့်ပုံစံလုပ်သောကြောင့်ကျမလန့်သွားသည်ဘယ်မှာဆေးရလဲငါ့ကိုပြုတ်ပြပါကျမစိတ်လှုပ်ရှားလွန်၍အင်းကြီးကျဲသည့်တောင်မှတက်မိသည်ပင်လေပေးမှာနင်းသွားကြည့်လေပေါ်ဟာတို့ပင်လေကွေးမှာအဲ့ဒီမှာရှေးကြီးမှာရွှဲပြင်တဲ့တွေအများကြီးနေရာဒီမှာအဲ့ဒီမှာတော့တက်ပြီးချိုးကြတယ်ခုနှစ်ရချိုးရတယ်ထိုညကကျမညစာလုပ်ရင်ဟိုဆေးကိုပြောပြသည်အထဲကလည်းဆေးရတယ်လို့သူကပြောတယ်ပေါ်ဟာတို့ပင်လေကွေးမှာတဲ့နေနာကြမှာခဲ့တာမဟုတ်တော့ပါဘူးနော်။ဟိုစီလဲလန့်သွားသည်။မမားပါဘူး။သူကတောင်ကျမကိုလက်ဟန်နဲ့လှုပ်ပြသေးတယ်။ကျမသွားကြည့်ခြင်းနဲ့။ဟိုစီကိုကျမတောင်းဆိုမိသည်။အခုတင်ဆက်ပေးသွားတာကတော့ဆီယမာနိုင်နိုင်စနေရဲ့ဂန္ဓာရရေချိုကန်ဆိုတဲ့ဝိထုရဲ့ပထမပိုင်းလေးပဲဖြစ်ပါတယ်။အားလုံးပဲနားတော်တော်ဆင်ပေးကြတဲ့အတွက်လေဘရာစုရဲ့တော်တော်ရှင်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။နောက်ထပ်အပိုင်းလေးကိုလည်းဆက်တင်ဆက်ပေးမှာမို့လို့ Now Audiobook လေးမှာပြန်ဆုံကြပါမယ်ရှင်။